အားလုံးမင်္ဂလာပါကျွန်တော်တုဒ္ဒဆံပါဒီနေ့တော့ဘဟုတုဒ္ဒအဖြစ်ကြောက်မြတ်ယတနာတွေနဲ့ပတ်သက်လာရင်တည်ထားရမယ့်အခြေခံဘဟုတုဒ္ဒလေးတွေကိုကျွန်တော်ပြောပြခြင်းပါတယ်ကျွန်တော်တို့အလှအပအတွက်ကျမ်းမာရေးအတွက်ဂုံတိတ်ခါအတွက်ဆန္ဒပြည့်မှုအတွက်စသဖြင့်အမျိုးမျိုးအသုံးချနေကြတဲ့ကြောက်မြတ်ယတနာလေးတွေဟာဂမ်ဘီရသဘောနဲ့ဆိုရင်အယံခါရောသုံးဆွဲဖို့မသင့်တော်ပါဘူးလူတွေမှာတယောက်နဲ့တယောက်စိတ်ဝမ်းကွဲကြတယ်နာလည်းမူရီလွဲပြီးပြဿနာတွေတက်တက်နေကြသလိုပါပဲမဆောင်သင့်တဲ့ကြောက်မြက်အကျိုးမပေးတဲ့ကြောက်မြက်တွေကြောင့်လူတွေမှာခိုက်တာညံ့တာတွေဖြစ်လာတတ်ကြပါတယ်ကြောက်မြက်ယတနာလို့ဆိုတဲ့အထက်မှာကြောက်မြက်မျိုးစားပေါင်းများစွာရှိတတ်ပေမဲ့လို့ကျွန်တော်တို့မြန်မာပြည်မှာနာမည်ကြီးနေတာကနဗရက်လို့ခေါ်တဲ့ကြောက်မြက်၉မျိုးဖြစ်ပါတယ်အဲ့ဒီကြောက်မြက်၉မျိုးရဲ့စွမ်းအင်တွေကိုကြောက်မြက်ကျမ်းတွေမှာဆိုင်ရာဆိုင်ရာအရာတိတ်တိတွေနဲ့ဖွင့်ဆိုထားတတ်ကြပါတယ်ဥမာအဖြင့်ဗရမျဘုံတော့မြကြောက်အေချံစိန်ဆွမ်းကုံရောင်ကြောင်ကားတိတ်ထိမဏိနီလာမြစ်တာကဲချုပ်ဂေါမုတ်ခွန်အားအုတ်တဖျားကျမ်းမာတန်တာကြည်ကဲပလဲကျက်တီကိုးကုံဝေတီကိုးထွေနရက်ဆွမ်းရည်တီဆိုတဲ့လင်္ကာလေးနဲ့ဖွင့်ဆိုထားတတ်ကြပါတယ်ဘဲကြောက်မြက်ပဲဖြစ်ဖြစ်ဝစ်စင်သုံးဆွဲမယ်ဆိုရင်တိထားရမယ်အချက်၅ချက်ရှိပါတယ်နံပါတ်၁အချက်ကတော့ကိုနဲ့အကျိုးပေးသလားနံပါတ်၂အချက်ကတော့ဘာအတွက်ဝစ်စင်သုံးဆွဲကျင်တာလဲနံပါတ်3အချက်ကတော့အပြစ်အနာစာကင်းရဲ့လားနံပါတ်4အချက်ကတော့ဘဲကြောက်မြက်ဘဲတတ်ထုတွေနဲ့ပေါင်းဆက်သုံးဆွဲမှာလဲနံပါတ်5အချက်ကတော့ဘယ်လိုဝစ်စင်သုံးဆွဲမှာလဲဆိုတဲ့အချက်တွေပေါ့မူတည်ပြီးတော့ကျွန်တော်တို့စဉ်းစားရပါတယ်ဒီတော့ပထမဦးဆုံးအချက်ဖြစ်တဲ့ကိုနဲ့အကျိုးပေးသလားဆိုတဲ့အချက်ကနေစပြီးတော့ကျွန်တော်ပြောပြပေးပါမယ်ကြောက်မြက်ရနာတွေဟာလူတိုင်းနဲ့အကျိုးမပေးတတ်ပါဘူး။ဘေးဒင်းပညာရအကျိုးပေးတဲ့ကြောက်ကိုတွက်ချက်တဲ့နီးဟာလဲနီလန်းအမျိုးမျိုးရှိနေတတ်ကြပါတယ်။ဥမာမွေးနံအလိုက်ဆောင်တဲ့နီမွေးလအလိုက်ဆောင်တဲ့နီမဟာဘုံနီဂနန်းပေတဲ့နီနက်ခန်နီစဖြင့်ပေါ့တွက်ချက်မှုနီလန်းတွေမတူညီရင်ဆောင်ထားမယ့်အကျိုးပေးကြောက်ချင်းဟာလဲမတူညီတတ်ပါဘူး။ဒီလိုကြောက်မြက်တွေကိုကြကြနနတွက်ချက်မယ်ဆိုရင်တက်ဆိုင်ရာပညာရတွေကိုအထူးတွက်ချက်တတ်တဲ့ဆရာသမားတွေနဲ့တိုင်ပင်သင့်ပါတယ်ဘယ်နီလန်းမဲ33အသုံးပြုခွင့်ရှိပေမဲ့လို့ကျွန်တော်ကတော့နီလန်းပေါင်းစုံကိုအသုံးချစစ်ဆေးပြီးမှစကားတင်ကောက်ချက်ချတဲ့နီလန်းကိုပို့ပြီးသဘောကျပါတယ်နီလန်းစုံနဲ့ညှိနှိုင်းပြီးမှအကျိုးပေးကြောက်မြက်ရွေးချယ်တဲ့နီလန်းဟာဘေးဒင်ပညာအပေါင်းများစွာနဲ့ရှင်းပြမှာဖြစ်တဲ့အတွက်တာမန်လူတွေအဖို့နားလည်နိုင်ဖို့ဟာတိတ်မလွယ်ကူပါဘူးဒီတော့တိကျမှုကိုလိုလားတယ်ဆိုရင်တော့တက်ဆိုင်ရာပညာရှင်တွေနဲ့တိုင်ပင်လိုက်တာဟာပိုကောင်းပါတယ်ဒီမှာတော့ကနန်းမေတွေနီလန်းအရာလူတိုင်းလွယ်လွယ်နဲ့အကျိုးပေးကြောက်တွေသိနိုင်ဖို့အတွက်လမ်းညွှန်ပေးပါမယ်။ကနန်းမေတွေနီလန်းမှာလည်းတွက်ချက်ပုံနီလန်းတွေဟာထပ်မံပြီးတော့ကွဲပြားတတ်ပါသေးတယ်။တချို့ကမွေးရက်ကနန်းအရာအကျိုးပေးကြောက်တွေကိုတွက်ချက်ပါတယ်။တချို့ကတော့မွေးရက်နဲ့မွေးလပေါင်းပြီးတော့အကျိုးပေးကြောက်တွေကိုတွက်ချက်ပါတယ်။တချို့ကတော့မွေးရက်ကောမွေးလကောမွေးနှစ်ကောအားလုံးပေါင်းပြီးမှရလာတဲ့ကနန်းကိုတစ်လုံးနဲ့ပြင်အောင်လုပ်ပြီးတော့အကျိုးပေးကြောက်မြက်တွေကိုတွက်ချက်တတ်ကြပါတယ်။မေဆူရောဘာသာကြိုက်တဲ့တွက်ချက်နည်းကိုသုံးဆွဲပါကျွန်တော်ကတော့မွေးရက်မွေးလမွေးနှစ်အကုန်ပေါင်းပြီးမှတွက်ယူရတဲ့စနစ်ကိုပို့ပြီးတော့သဘောကျပါတယ်ဒီထက်ပို့ပြီးသဘောကျတာကတော့မွေးချိန်အရစိုးမိုးထားတဲ့ကောင်းကနန်းစိုးကနန်းတွေပါပေါင်းဆက်ပြီးတော့တွက်ချက်ရတဲ့မှုကိုကျွန်တော်ပို့ပြီးတော့သဘောကျပါတယ်ဒါပေမဲ့ဒီနည်းကရှင်းပြရမလွယ်ကူတဲ့အတွက်ကြောင့်ကျွန်တော်ခဏခြံထားလိုက်ပါမယ်လွယ်ကူတဲ့နည်းကတော့မေဆူရဲ့မွေးရက်မွေးလမွေးနှစ်အကုန်လုံးကိုတစ်လုံးနဲ့ကနန်းရအောင်ပေါင်းပြစ်ပါဥမာအဖြစ်ခုနှစ်ရက်တစ်လ1985ဆိုတဲ့ကနန်းတွေကိုကျွန်တော်တို့အကုန်ပေါင်းကြည့်မယ်ဆိုရင်၄ကနန်းရပါတယ်။အဲ့ဒီ၄ကနန်းဟာအဲ့ဒီမွေးတက်ရက်ပိုင်ရှင်ရဲ့ဘဝကနန်းလို့ခေါ်ပါတယ်။သူ့ဘဝတစ်လျှောက်လုံးကိုစိုးမိုးထားတဲ့ကနန်းတစ်ခုဖြစ်ပါတယ်။အဲ့ဒါလို့ကနန်းရလာပြီဆိုမှအဲ့ဒီကနန်းအရာဘယ်ကြောက်တွေစောင့်ထားရမလဲဆိုတာကိုထပ်မံညှိနှိုင်းရပါတယ်။ဒီမှာတော့အသုံးများတဲ့ကြောက်တွေနဲ့ပဲကျွန်တော်ဥမာပေးလိုက်ပါတယ်။တိကနဲ့ရထားတဲ့သူတွေဟာဗရမျာကိုစောင်းပါနှစ်ကနဲ့ရထားတဲ့သူတွေဟာပလဲကိုစောင်းပါသုံးကနဲ့ရထားတဲ့သူတွေဟာပရင်အဝါကိုစောင်းပါလေးကနဲ့ရထားတဲ့သူတွေဟာကြောက်အနီအောင်ကိုစောင်းနိုင်ပါတယ်ငါးကနဲ့ရထားတဲ့သူတွေဟာမြားကြောက်ကိုစောင်းပါခြောက်ကနဲ့ရထားတဲ့သူတွေဟာစိန်ကိုစောင်းပါခုနှစ်ကနဲ့ရထားတဲ့သူတွေဟာကြောင်ကြောက်ကိုစောင်းပါရှစ်ကနဲ့ရထားတဲ့သူတွေဟာမဟုရာကိုစောင်းပါကိုကနဲ့ရထားတဲ့သူတွေဟာတန်နာကြောက်ကိုဆောင်ရပါတယ်။စောစောကဥမာယဇာတာရှင်ဟာ၄ကနဲ့ရထားတဲ့အတွက်သ
ူဘဝတလျှောက်လုံးမှာကြောက်နေလို့ယူဆရတဲ့အနေအောင်ကြောက်မြတ်တွေကိုစောင့်ထားနိုင်တယ်လို့မိတ်ဆွေတို့ဒါသိလောက်ပြီလို့ထင်ပါတယ်။နံပါတ်1အချက်ဖြစ်တဲ့ဘာအတွက်ဝစ်စင်သုံးဆွဲကျင်တာလဲဆိုတာကတော့တခါတရံမှာကိုဟာလိုလားအပ်တဲ့တိတ်တီတူတစ်ခုခုအတွက်ဖြစ်စေရည်ရွယ်ချက်ရည်မှန်းချက်ဆန္ဒတွေကိုပြည့်စုံခြင်းလို့ဖြစ်စေစောင့်ထားခြင်းတဲ့အခါမျိုးတွေမှာအကျိုးပေးသည်ဖြစ်စေအကျိုးမပေးသည်ဖြစ်စေယာယီအားဖြင့်စောင့်ထားဖို့လိုအပ်တဲ့ကြောင့်မျိုးတွေကိုစဉ်းစားပေးတဲ့သဘောဖြစ်ပါတယ်။ဥပမာကို့အိမ်မှာမအေးချမ်းဘူးအိမ်တော်ကြီးပြဿနာတွေကလည်းအများဖြစ်နေတယ်အတူနေတဲ့လူတိုင်းကလည်းနားလည်မှုတွေကလွဲချော်နေတယ်ဆိုရင်မြကြောက်ကိုစောင့်ထားပေးနိုင်ပါတယ်။မြကြောက်အေးချမ်းဆိုတဲ့စကားအရမြကြောက်ဟာအေးချမ်းသာယာမှုနဲ့တည်ငြိမ်အေးချမ်းမှုတွေကိုပေးစွမ်းနိုင်တဲ့အစွမ်းတတ္ထိရှိနေလို့ပါ။ဒါဟာအကျိုးပေးမပေးကြည့်မနေတော့ဘဲနဲ့အလွန်ဆန္ဒတစ်ခုပြည့်မြောက်ဖို့အတွက်စောင့်ထားရတဲ့သဘောမျိုးဖြစ်ပါတယ်။ရည်အားဖြင့်စောင့်ထားတဲ့မျိုးကပိုကောင်းပါတယ်။ယာတပ်ပံသဘောမျိုးဆိုရင်တော့အကျိုးပေးတဲ့ကြောက်တမျိုးမျိုးဒါမှမဟုတ်တထုတမျိုးမျိုးနဲ့တွဲဖက်စောင့်ထားတဲ့မျိုးဟာပို့ပြီးတော့တင့်တော်ပါတယ်။နံပါတ်3အချက်ဖြစ်တဲ့အပြစ်အနာစာကင်းရင်လားဆိုတာကတော့ကိုဝစ်စင်မဲ့ကြောက်မြက်တွေဟာတည်တည်ချာချာတွေးပြီးတော့အကွက်ဖော်ထားရင်တော့အကြောင်းမဟုတ်ပါဘူး။ဒီလိုအချောတွေးထားတဲ့ကြောက်တွေတောင်မှအကြောင်းတစ်ခုခုနဲ့ပဲ့ကျွေပျက်စီးနေခဲ့ရင်အဲ့ဒီကြောက်မြက်ဟာခိုက်တတ်ပါတယ်။ဆက်ပြီးတော့မစောင့်ထားသင့်ပါဘူး။အဲ့ဒီကြောက်တွေရဲ့အကျိုးပေးတွေဟာလည်းအပြစ်တွေအဖြစ်ပြောင်းလဲသွားနိုင်ပါတယ်။ဥမာဗရံများဟာစောင့်ထားရင်ဘုံတကူတိုးတက်စေနိုင်ပါတယ်။ဒါပေမဲ့ပဲ့ကျွေပျက်စီးမှုတစ်ခုခုဒဏ်ရာတစ်ခုခုအမြင့်အနာစာတစ်ခုခုရှိနေပြီဆိုရင်တော့ဆက်ပြီးစောင့်ထားတာနဲ့အမျှဘုံကံတွေကိုပိတ်ဆို့သွားစေတတ်ပါတယ်။ဒါကြောင့်ကိုစောင့်မဲ့ကြောက်မြက်ဟာဒဏ်ရာအနာတရားတစ်ခုခုမပါဝင်မှတာပို့ပြီးတော့ကောင်းမွန်တင့်တော်တယ်လို့မှတ်ထားပေးပါ။နံပါတ်လေးအချက်ဖြစ်တဲ့ဘဲကြောင့်မြဲဘဲတတ်ထုတွေနဲ့ပေါင်းဆက်သုံးဆွဲရမှလဲဆိုတာကတော့စောစောကကျွန်တော်ပြောခဲ့သလိုပါပဲ။အကျိုးပေးတဲ့ကြောက်ဖြစ်စီလိုရာဆန္ဒတစ်ခုခုအတွက်စောင့်ထားတဲ့ကြောက်ဖြစ်စီကို့မှာတကယ်အကျိုးပေးကောင်းတွေဖြစ်လာစေဖို့တခြားကြောက်မြဲဒါမှမဟုတ်ရွှေငွေပလက်တီနမ်စတဲ့တတ်ထုတစ်ခုခုနဲ့တွဲဖက်စောင့်ထားမယ်အခိုက်အတန့်တွေဆိုတာရှိတတ်ပါတယ်။ဒါကတော့တွယ်ရိုးပိုင်းအရနည်းနည်းကျယ်ဝန်းတဲ့အတွက်ကြောင့်ကျွန်တော်နောက်မှတီးတက်ဗီဒီယိုဖိုင်လေးလုပ်ပြီးတော့ရှင်းပြပေးပါအောင်မယ်။နောက်ဆုံးနံပါတ်5အချက်ဖြစ်တဲ့ဘလူးဝစ်စင်သုံးဆွဲမှလဲဆိုတာကတော့လေပင်လက်ကောက်ဝက်လက်ချောင်းစဖြင့်စောင့်နှီးအမျိုးမျိုးမှာတကယ်တင့်တော်မဲ့နေရာဌာနအလိုက်ဝစ်စင်တာမျိုးကိုဆိုလိုပါတယ်။ဥပမာအားဖြင့်ဩဇာအာဏာအတွက်လက်ညှိုးတရားမျှတမှုအတွက်လက်ကလေးကျွဲဝချမ်းသာမှုအတွက်လက်တကြွယ်ကူတန်ရောင်းဝယ်ရေးအတွက်လက်တန်းအောင်မြင်မှုအတွက်လက်မစာဖြင့်နေရာဌာနအတိအလိုက်ရွေးချယ်ဝစ်ဆင်ရတဲ့နိလန်းတွေဖြစ်ပါတယ်ဒီအချက်မှလည်းမူခွဲအယူဆတွေကရှိနေတတ်ပါသေးတယ်ခုကျွန်တော်နမူနာပြောပြနေတာကကျွန်တော်ကြိုက်တဲ့အယူဆပေါ်မှာပဲအခြေခံပါတယ်မိတ်ဆွေတို့ကတော့မိမိဘာသာကြိုက်တဲ့အယူဆကိုလက်ခံသုံးစွဲပါကျွန်တော်ကတော့ကျွန်တော်ပေးနိုင်တဲ့ဘဝတုဒ္ဒရာတွေကိုသာပြောပြပေးနေရတာဖြစ်ပါတယ်ကဲဒီနေ့တော့ဒီလောက်ပါပဲအချိန်လွတ်ပြီးတော့လုံနေရတာဖြစ်တဲ့အတွက်ကြောင့်ပြောတဲ့တဲ့စကားတွေပါတဲ့တဲ့အကြောင်းအရာတွေမေ့ကြံပြီးတော့မပါခဲ့ရင်နားလည်ပေးပါ။နောက်အလင်းတင်တဲ့အခါထပ်မံပြေးဆွက်ပြီးတော့ပြောပြပေးသွားပါဦးမယ်။ကဲအားလုံးပဲပညာပုဟုတ္တတာတိုးတက်ကြပါစေဗျာ။